မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Photoshop မှာရန်အသုံးဝင်တဲ့ custom shape ထည့်သွင်းအသုံးပြုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရာအတွက် Photoshop software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်ဒီရဲ့သင်ခန်းစာမှာတော့ကျွန်တော်က custom shape လေးတွေထည့်သွင်းပြမှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်ဒီမှာစာရွက်လေးအသစ်တစ်ရွက်ခေါ်လိုက်ပါမယ် file နဲ့နေပြီးတော့ new ဆိုတာလေးနှိပ်ပြီးတော့မှကျွန်တော်ဒီမှာ create လေးလုပ်ပြီးတော့စာရွက်လေးတစ်ရွက်လောက်ကျွန်တော်ခေါ်လိုက်ပါမယ်အခုဒီရဲ့ Photoshop ထဲမှာကျွန်တော်တို့က custom shape ပုံစံလေးတွေဆွဲချင်တယ်ဆိုရင်အလွယ်တကူကျွန်တော်တို့ keyboard shortcut နဲ့ U ကိုနှိပ်ပြီးတော့မှ custom shape tool လေးကိုခေါ်လို့ရတယ်ဒီလိုမှကျွန်တော်တို့မခေါ်ချင်ဘူးဆိုရင်လည်း toolbox ကနေပြီးတော့မှ custom shape tool ဆိုတာလေးကျွန်တော်တို့ခေါ်လို့ရပါတယ်ခေါ်ပြီးသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့ကအသုံးပြုဖို့ရာအတွက်အပေါ်က option bar လေးမှာ shape ဆိုတဲ့နေရာလေးမှာဝင်ပြီးတော့မှကိုကြိုက်နေတဲ့ကျွန်တော်တို့ shape ပုံစံလေးတွေကိုအလွယ်တကူကျွန်တော်တို့ဆွဲလို့ရပါတယ်ဒီကနေပြီးတော့မဆွဲချင်ဘူးဆိုရင်လည်းကျွန်တော်တို့ဒီမှာစာရွက်ပေါ်မှာ custom shape tool လေးယူပြီးသွားပြီဆိုရင်တော့သူ့ပေါ်မှာ right click နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဆွဲလို့ရတဲ့ shape ပုံစံလေးတွေကျွန်တော်တို့ထွက်လာတာကိုတွေ့ရပါလိမ့်မယ်တခါတလေမှာကိုကဒီရက်ထဲမှာပါနေတဲ့ shape ပုံစံလေးတွေကိုမကြိုက်လို့ကိုကြိုက်နေတဲ့ shape ပုံစံလေးတွေကို download ဆွဲပြီးတော့ဒီရဲ့နေရာလေးမှာအသုံးပြုလို့ရအောင်ထပ်ပြီးတော့မှ custom shape လေးတွေကိုထည့်သွင်းအသုံးပြုလို့ရပါတယ်ဒီရဲ့သင်ခန်းစာလေးမှာတော့အခုဒီရဲ့ထဲမှာပါနေတဲ့ custom shape ပုံစံတွေကိုကျွန်တော်တို့မကြိုက်တဲ့အတွက်အသစ် download ဆွဲပြီးတော့မှကျွန်တော်တို့ဒီရဲ့ထဲမှာသုံးလို့ရအောင်ထည့်သွင်းတဲ့နည်းလမ်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့က custom shape ပုံစံလေးတွေကိုထည့်သွင်းမှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ custom shape design လေးတွေကိုလည်း Google Chrome ကနေရှာပြီးတော့မှ download ဆွဲပေးထားဖို့လိုပါတယ်ကျွန်တော်ကတော့ဒီမှာက download ဆွဲပြီးသားဖြစ်တဲ့အတွက်ကျွန်တော်ထပ်ပြီးတော့မှ down မပြပေးတော့ဘူးပေါ့နော်ဒီတော့မိတ်ဆွေတို့ဒီရဲ့ custom shape ပုံစံလေးတွေလိုချင်လို့custom shape design လေးတွေရချင်တယ်ဆိုရင်ကျွန်တော်ရဲ့ Facebook page Messenger ကနေပြီးတော့လာပြီးတော့ download ရပါတယ်YouTube ကနေပြီးတော့လေ့လာနေတဲ့သူတွေကတော့ကျွန်တော်ဒီ video ရဲ့ description လေးမှာဒီရဲ့ကျွန်တော်တို့ download link လေးထည့်ပေးထားမယ်ပေါ့နော်ဒီရဲ့ custom shape ပုံစံလေးတွေကျွန်တော်တို့ down ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အခုလိုမျိုး zip file လေးနဲ့ကျွန်တော်တို့ရလာပါလိမ့်မယ်အဲ့ဒီ zip file လေးကိုကျွန်တော်တို့ကအရင်ဆုံးဖြည့်ချပေးဖို့လိုပါတယ်ဒါကြောင့်ဒီ zip file ပေါ်မှာ right click လေးနှိပ်ပြီးတော့မှ extract here ဆိုတာလေးနဲ့ကျွန်တော်တို့ဖြည့်ချပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ extract here ဆိုတာလေးနဲ့ဖြည့်ချလိုက်တဲ့အခါမှာဆိုရင်တခါတလေဒီရဲ့ zip file လေးကမပြည့်ဘဲနဲ့ error ပေါက်လေးတွေတက်နေတတ်ပါတယ်တကယ်လို့များကျွန်တော်တို့ zip file ကိုဖြည့်ချလို့မရဘူးဆိုရင်တော့ကိုယ့်ရဲ့ computer ထဲမှာရှိနေတဲ့ WinRAR software လေးမကောင်းလို့ဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့က zip file ကိုဖြည့်ချတဲ့အခါမှာ error လေးတွေတက်တယ်ဆိုရင်တော့ကိုယ့်ရဲ့ computer ထဲမှာရှိနေတဲ့ WinRAR software လေးကို uninstall လုပ်ပြီးတော့မှ WinRAR software ကိုအရင် download ဆွဲပြီးတော့တင်ပေးရမှာဖြစ်ပါတယ်တင်ပြီးသွားပြီဆိုရင်တော့အခုဒီမှာ down ထားတဲ့ကျွန်တော်တို့ custom shape file လေးကိုကျွန်တော်တို့က right click နှိပ်ပြီးတော့ extract here ဆိုတာလေးနဲ့ဖြည့်ချပေးရမှာဖြစ်ပါတယ်ဖြည့်ချပြီးသွားပြီဆိုရင်တော့အောက်မှာကျွန်တော်တို့ဒီမှာ custom shape ဆိုပြီးတော့မှ folder လေးနဲ့ကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီထဲမှာကျွန်တော်တို့ custom shape ပုံစံလေးတွေကျွန်တော်တို့အများကြီးပဲပါတယ်အခုလိုမျိုး file လေးတစ်ခုကျွန်တော်တို့ရလာလိမ့်မယ်ပေါ့ဒီရဲ့ file လေးကိုကျွန်တော်တို့က Photoshop software ထဲမှာအသုံးပြုလို့ရအောင်ထည့်သွင်းမှာဖြစ်တဲ့အတွက်ထည့်သွင်းတဲ့နည်းလမ်းလေးကကျွန်တော်တို့ရမ်းလွယ်ကူပါတယ်ဒါကြောင့်ကျွန်တော်တို့ Photoshop software လေးဖွင့်ပါမယ်ပြီးရင်တော့ custom shape tool လေးယူလိုက်ပါမယ်ယူပြီးသွားပြီဆိုရင်တော့ကျွန်တော်တို့အပေါ်မှာရှိနေတဲ့ shape ဆိုတဲ့နေရာလေးမှာကျွန်တော်တို့ဘေးမှာရှိနေတဲ့မြားလေးကိုတစ်ချက်လောက်နှိပ်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီဘက်ညာဘက်ဘေးလေးမှာ setting ပုံလေးရှိပါတယ်အဲ့ဒီ setting ပုံလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့ import shape ဆိုပြီးတော့မှကျွန်တော်တို့တွေ့ရပါတယ်သူ့ကို click တစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ down ထားတဲ့ custom shape file လေးတွေကိုကျွန်တော်တို့သွားပြီးတော့မှထည့်ပေးရမှာဖြစ်ပါတယ်အခုလက်ရှိကျွန်တော်ပြပေးနေတဲ့ Adobe Photoshop version က Adobe Photoshop CC 2020 version ဖြစ်တဲ့အတွက်ဒီရဲ့ setting လေးတွေကိုကျွန်တော်တို့ဝင်လိုက်တဲ့အချိန်မှာဆိုရင် import shape ဆိုပြီးတော့ပေါ်တာဖြစ်ပါတယ်မိတ်ဆွေတို့လိုက်ပြီးတော့လေ့ကျင့်တဲ့အခါမှာကိုယ့်ရဲ့ computer ထဲမှာ CS3 တွေ CS6 တွေထည့်ထားတယ်ဆိုရင်တော့ဒီရဲ့နေရာလေးမှာ LOAD လောက်ဆိုတဲ့စတန်လေးတွေ့ပါလိမ့်မယ်သူ့ကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ကို down ထားတဲ့ shape file လေးကိုထည့်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီမှာက import shape ဆိုတာလေးကျွန်တော်တို့တွေ့ရတဲ့အတွက်သူ့ကိုကျွန်တော်တို့ click တစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အစောနောက်က down ထားတဲ့ file လေးက desktop ပေါ်မှာတင်ထားတာဖြစ်တဲ့အတွက် desktop ကိုရွေးပြီးတော့မှကျွန်တော်တို့ဒီမှာ custom shape ဆိုတဲ့ folder လေးတွေကိုဝင်နေသူ့ကိုကျွန်တော်တို့ select လေးပေးပြီးတော့မှဒီအောက်မှာရှိနေတဲ့ LOAD လောက်ဆိုတာလေးကျွန်တော်တို့နှိပ်လိုက်ပါမယ်ပြီးပြီဆိုရင်တော့ okay လေးနှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ထည့်လိုက်တဲ့ custom shape ပုံစံလေးတွေကဒီရဲ့ထဲမှာကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီတော့ရောက်မရောက်ကျွန်တော်တို့အောက်ကိုနည်းနည်းလေးကျွန်တော်တို့ဆွဲကြည့်လိုက်ပါမယ်အောက်ဆုံးထိဆွဲကြည့်လိုက်မယ်
အောက်ဆုံးလေးဒီဆွဲကြည့်လိုက်ပါမယ်ဆွဲလိုက်တဲ့အချိန်မှာဒီမှာကျွန်တော်တို့ custom shape ဆိုပြီးတော့မှကျွန်တော်တို့ထည့်ထားတဲ့ shape ပုံစံ folder လေးတစ်ခုတက်လာတာကိုတွေ့ရပါတယ်သူ့ရဲ့ဘေးမှာရှိနေတဲ့မြားလေးကိုနှိပ်ကြည့်လိုက်တယ်ဆိုရင်အခုဒီရဲ့ shape အသစ်လေးတွေကကျွန်တော်တို့ထပ်ပြီးတော့မှထည့်လိုက်တဲ့ shape လေးတွေဖြစ်ပါတယ်အခုလက်ရှိကျွန်တော်ပေးထားတဲ့ဒီရဲ့ shape တွေထဲမှာဆိုရင်ကျွန်တော်တို့ shape ပုံစံတွေအများကြီးပဲပါတယ်ပေါ့နော်ကျွန်တော်တို့အောက်ဆုံးလေးထိဆွဲကြည့်လိုက်ပါမယ်ကျွန်တော်တို့မတူညီတဲ့ shape ပုံစံလေးတွေအများကြီးပါတာကိုတွေ့ရပါတယ်အခုလိုမျိုးကျွန်တော်တို့ shape ပုံစံလေးတွေကိုယ့်ရဲ့ Photoshop software ထဲမှာထည့်ထားခြင်းအပြင်အလွယ်တကူကျွန်တော်တို့ shape design လေးတွေဆွဲရတော့မယ့်အခါမှာဆိုရင်အလွယ်တကူကောက်ပြီးတော့မှဆွဲလို့ရတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ shape ပုံစံလေးတွေမထည့်ထားဘူးဆိုရင်တော့ကိုယ်တိုင်အသေးစိတ်လိုက်ပြီးတော့ဆွဲနေရတဲ့အတွက် Photoshop သုံးတဲ့အခါမှာကျွန်တော်တို့အချိန်တွေကြာနိုင်ပါတယ်ဒါကြောင့်ကိုယ့်ရဲ့ computer ထဲမှာကိုယ့်ရဲ့ Photoshop software ထဲမှာ shape ပုံစံလေးတွေစောစောလေးလေးမရှိနေဘူးဆိုရင်တော့ကျွန်တော်အခုပြပေးတဲ့နီလန်လေးတွေအတိုင်းကိုယ့်ရဲ့ Photoshop software ထဲမှာ shape တွေစုံလင်အောင်ထည့်သွင်းပြီးတော့မှအသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ် shape ပုံစံလေးတွေမှာကျွန်တော်အခုလက်ရှိပေါ့နော်ကျွန်တော်ရှိမှာပို့ပေးတဲ့ shape ပုံစံလေးတွေကိုမှမကြိုက်နှစ်သက်လို့ထပ်ပြီးတော့ download ဆွဲခြင်းနဲ့ဆိုရင်တော့ Google Chrome မှာ custom shape ဆိုပြီးတော့မှရိုက်ရှာပြီးတော့မှကိုကြိုက်တဲ့ shape ပုံစံတွေ download ဆွဲလို့ရပါတယ် download ဆွဲတဲ့အခါမှာလည်းတချို့ shape လေးတွေကကျွန်တော်တို့ဝယ်သုံးရတဲ့အနေအထားလေးတွေလည်းရှိတယ်ပေါ့နော်ဒီတော့ကိုက down တဲ့အခါမှာဆိုရင်တော့ free ရတဲ့ website လေးတွေကနေပြီးတော့ရှာထောင်းပေးမှအဆင်ပြေပါလိမ့်မယ်အခုလက်ရှိကျွန်တော်ပြပေးနေတဲ့ shape ပုံစံလေးတွေရကြတယ်ဆိုရင်တော့ကျွန်တော်ရဲ့ Facebook page messenger မှာcustom shape ပုံစံလေးတွေရကြလို့ပါဆိုပြီးတော့မှကျွန်တော်စီကိုလာပြီးတော့ download ရပါတယ်ကျွန်တော်လှမ်းပြီးတော့မှ save file လေးပို့ပေးလိုက်မယ်ပေါ့နော်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရှင်းနာလိုက်ပါမယ်ခင်ဗျာဒီရဲ့သင်ခန်းစာလေးကအားလုံးအတွက်လည်းအရင်အကျိုးရှိလောက်မယ်လို့ထင်ပါတယ်